ျမတို့ခုဆက်ပြီးတော့မှ Unit 5ကိုဆက်ပြီးလေ့လာကြမှာဖြစ်ပါတယ် Unit 5ကတော့ Things I do at home and at school အဲ့တော့သူတို့အရှိအမအရှိအ lesson စီမှာကိုယ်အိမ်မှာဘာတွေရှိသလဲဘာတွေလုပ်သလဲဆိုတာကိုသူတို့ဘာတွေရှိနေလဲဆိုတာကိုသူတို့သိပြီးတဲ့အခါမှာအခုမှတော့အိမ်မှာဘာလုပ်သလဲကျောင်းမှာဘာလုပ်သလဲဆိုတာကိုသူတို့ဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးဘယ်လို vocabulary တွေကိုတုံးပြီးတော့မှသူတို့ဒါလေးတွေကိုပြောရမလဲဆိုတာကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့ဒီလိုလေ့လာတဲ့အခါမှာစာအုပ်ထဲမှာလည်းပါပြီးသားပုံလေးတွေနဲ့ပါပြီးသားဒါပေမဲ့ကျွန်တော်တို့ဒီ application နဲ့လည်းတွဲပြီးတော့မှကျွန်တော်တို့ဆက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်အဲ့တော့ဒီapplication လေးထဲမှာ unit 5ရဲ့ lesson 1လေးကိုနှိပ်တဲ့အခါမှာဒီစာအုပ်ထဲကအတိုင်းပဲပုံလေးတွေ့ရမှာဖြစ်ပါတယ်အဲ့တော့ပုံလေးကိုတွေ့တဲ့အခါမှာဝါနေတဲ့နေရာလေးတွေကိုကျွန်တော်တို့နှိပ်ကြည့်လိုက်ရင် make the bed အဲ့တော့ make the bed အဲ့တော့ပုံထဲမှာလည်းပါတယ်စာအုပ်ထဲမှာလည်းပါတယ် make the bed အဲ့တော့အဲ့ရပြင်တဲ့ဟာကိုအဲ့ရသိမ်းတဲ့ဟာကိုသူတို့ဘယ်လိုခေါ်သလဲဆိုတာကလေးတွေကမှန်ကန်တဲ့အသုံးအနှုန်းလေးကိုသုံးနိုင်ဖို့ရန်အတွက်ဖြစ်ပါတယ် make the bed make the bed အဲ့တော့ဒါလေးကိုပြန်နားထောင်ချင်းရင်တစ်ခါထပ်ပြီးနှိပ်လိုက်ပြုံပဲဖြစ်ပါတယ်ဒီဘက်ဘေးမှာတော့ do my homework အဲ့တော့ do my homework wash the dishes sweep the floor feed the dog throw the rubbish out ဒါကပုံမှန်လုပ်နေကြအလုပ်ကလေးတွေနဲ့သုံးရမဲ့မှန်ကန်တဲ့အသုံးအနှုန်းလေးတွေကိုတွဲပြီးတော့မှသုံးထားပေးတာဖြစ်ပါတယ်အဲ့တော့သူတို့ကအဲ့ရသိမ့်နေဆိုရင်ဘယ်လိုမျိုးခေါ်သလဲအမိုက်တပ်ပစ်တယ်ဆိုရင်ဘယ်လိုခေါ်သလဲဒါမှမဟုတ်ရင်တပြက်စီးလဲတာကိုဘယ်လိုခေါ်သလဲဆိုတာကလေးတွေကမှန်မှန်ကန်ကန်သုံးတတ်ဖို့အတွက်ဖြစ်ပါတယ်အဲ့တော့make the bed ကိုသူတို့သုံးတတ်ပြီး do my homework ကိုသုံးတတ်ပြီး wash the dishes နဲ့သုံးတတ်ပြီး sweep the floor နဲ့သုံးတတ်ပြီး feed the dog နဲ့သုံးတတ်ပြီးဆိုတဲ့အခါမှာသူတို့အိမ်မှာဘာလုပ်သလဲလို့ကျွန်တော်တို့မေးလို့ရပါတယ် do you make your bed အိမ်မှာအိပ်ရာသိမ်းသလားဒါမှမဟုတ်ရင် do you do your homework at home ပြီးရင် wash the dishes ဘယ်သူများအိမ်မှာကုညီပြီးတော့မှပကံနေဆေးပေးသလဲ do you wash the dishes လို့မေးလို့ရတယ်အဲ့တော့ပြီးရင်ဒီအလုပ်တွေကိုနေ့တစ်နေ့ရဲ့ဘယ်အချိန်မှာလုပ်သလဲဆိုတော့ကျွန်တော်တို့မေးလို့ရတယ်အဲ့တော့practice လောက်ရမှာက morning လား afternoon လား evening လားဆိုတာအဲ့ဒီနေရာအချိန်သုံးချိန်မှာဘယ်အလုပ်တွေကိုလုပ်တယ်လဲဆိုတာကိုကလေးတွေကိုမေးလို့ရပါတယ်မေးတဲ့အခါမှာသူတို့ကဗာပြောနိုင်တယ်လေမနေ့ဆိုရင်တော့ I make the bed in the morning လို့ပြောမယ်ပြီးရင် I wash the dishes in the afternoon လားဒါမှမဟုတ် I do my homework in the afternoon လားဒါကသူတို့ပုံမှန်ဘာလုပ်နေတယ်လဲဆိုတော့ကလေးတွေကိုပြောပြခိုင်းလို့ရပါတယ်ဒါက practice လုပ်ရမယ်ပြောကျင့်တဲ့အကျင့်လည်းရှိရမယ်ပြီးရင်တကယ်လည်းအိမ်မှာကုညီပေးတတ်တဲ့လူတွေဖြစ်စေဖို့အတွက်ကလေးတွေကို remind လုပ်ရမှာဖြစ်ပါတယ်အဲ့တော့ဒီလို remind လုပ်တဲ့အခါမှာလည်းသူတို့က morning ရယ် afternoon ရယ် evening ရယ်ပြီးတော့သူတို့သုံးရမယ်တကယ်စာသားအမှန်လေးတွေကိုသုံးတတ်ဖို့ရန်အတွက်ကျွန်တော်တို့လေ့ကျင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုလေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်တော့တယောက်နဲ့တယောက်မေးတဲ့ dialogue လေးကိုကျွန်တော်တို့လေ့ကျင့်ကြမှာဖြစ်ပါတယ် dialogue လေးကသူတို့က what do you do in the morning မနေ့မှာဘာလုပ်သလဲလို့သူတို့ကသူများကိုမေးဖို့အတွက်မေးခွန်းလေးဖြစ်ပါတယ်အဲ့တော့ကိုကိုတိုင်းခုနကသူပြောပြပြီးမနေ့မှာဘာလုပ်သလဲနေ့လယ်မှာဘာလုပ်သလဲဆိုတာသူလေ့ကျင့်ပြောဆိုပြီးတဲ့အခါမှာတော့သူများကိုမေးရမယ့်အလှည့်ဖြစ်သွားပြီးသူများကိုဘယ်လိုမေးမလဲမေးခွန်းလေးတွေကိုကျွန်တော်တို့ dialogue လေးနဲ့လေ့ကျင့်ရမှာဖြစ်ပါတယ်အဲ့တော့ dialogue လေးနဲ့လေ့ကျင့်ဖို့ what do you do in the morning lesson 1 year section 3မှာဆိုရင် what do you do in the morning လို့မေးမယ် I make the bedWhat about you? I make the bed. What about you? တခြားလူကိုလည်းပြန်ပြီးတော့မေးခွန်းလေးမေးတတ်ဖို့အတွက် What about you? ဆိုတာကိုမေးခိုင်းမယ်။ I wash the dishes. Good. အဲ့တော့ဒီဟာလေးကိုသူတို့အပြန်အလှန်တယောက်နဲ့တယောက်မေးခိုင်းရမှာဖြစ်တယ်။အဲ့တော့ morning အကြောင်းမေးလို့ရတယ်။ afternoon အကြောင်းမေးလို့ရတယ်။ evening အကြောင်းမေးလို့ရတယ်။ဆိုတော့လူတစ်ယောက်ကို၃ခုမေးလို့ရတယ်။ What do you do in the afternoon? What do you do in the morning? ဒါမှမဟုတ် What do you do in the evening? ဆိုတာကိုမေးလို့ရတယ်။မေးတဲ့အခါမှာလည်းကလေးတွေကသူတို့တကယ်အိမ်မှာလုပ်တဲ့လုပ်ငန်းလေးတွေကိုသူတို့ပြောပြနိုင်မှာဖြစ်ပါတယ်။ပြောပြနိုင်တဲ့အခါကျလို့ရှင်လည်းသူတို့ကဘယ်ချိန်မှာဘာတွေလုပ်တယ်လဲ။တငယ်ချင်းတွေကသိသွားမယ်ပြီးရင်တို့အိမ်မှာလည်းတို့ဘာလုပ်တယ်လဲဆိုတာကိုတငယ်ချင်းတွေကိုပြောပြလို့ရမှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီဟာလေးကိုလေ့လာပြီးတဲ့အခါမှာတို့ကစာအုပ်ထဲမှာ practice လုပ်ရမယ်အပိုင်းလေးပါပါတယ် practice လုပ်ရမယ်အပိုင်းလေးကတော့ပုံလေးကိုကြည့်ပြီးတော့မှဘာပုံလေးဖြစ်မလဲဆိုတာကိုတို့က guess လုပ်ရမယ်ပြီးရင်ရှေ့မှာသင်ထားပြီးသားဖြစ်တဲ့ဒီ vocabulary လေးတွေဒီ usage လေးတွေကိုသုံးပြီးတော့မှပြောရမှာဖြစ်ပါတယ်အဲ့တော့ဒီမှာတော့တို့ခုနက question လေးကိုမေးပြီးသွားပြီပြောပြီးသွားပြီ dialogue လေးကိုသုံးပြီးသွားတဲ့အခါမှာဒီမှာ practice saying က what do you do in the morning afternoon evening အဲ့တော့ I sweep the floor ပြီးရင်
ဒီမှာဘယ်အချိန်လေးတွေနဲ့ပတ်သက်ပြီးတော့မှရေးချင်တယ်လဲဆိုတာကိုကလေးတွေကရွေးပြီးတော့ပြောလို့ရမှာဖြစ်ပါတယ်အဲ့တော့ number 1မှာသူက I make the bed in the morning or I sweep the floor in the morning လို့ပြောလို့ရတယ်ပြီးရင် I make the bed in the morning အဲ့တော့ဒါဘာပုံလေးဖြစ်မလဲဒါက throw the rubbish out ဆိုလို့ရှိရင် I throw the rubbish out in the afternoon လာ in the evening လာသူတို့ဒီ sentence လေးတွေကိုအောက်မှာရေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာရေးရင်လဲဘယ်ဟာလေးတွေကိုဘယ်အချိန်လေးတွေမှာသူတို့ထည့်ပြီးတော့ရေးချင်လဲဆိုတော့သူတို့ကသူတို့စဉ်းစားပြီးတော့ရေးရမှာဖြစ်တယ်ဒါလေးကဘာလုပ်နေတာလဲဒါလေးကဘာလုပ်နေတာလဲဒါလေးကဘာလုပ်နေတာလဲဆိုတော့သူတို့ပုံလေးတွေကိုကြည့်ပြီးတော့မှမှတ်မိရမယ်ပြီးရင် morning afternoon evening လေးတွေကိုပါတွဲပြီးတော့သုံးရမယ် exercise လေးဖြစ်ပါတယ်အဲ့ဒါလေးကိုရေးပြီးသွားပြီဆိုလို့ရှိရင်တော့သူများတွေကိုပြန်ပြီးတော့မှကိုရေးထားတဲ့ sentence ကိုဖတ်ပေးရမှာဖြစ်ပါတယ်ဖတ်ပြလို့ရတယ်အဲ့တော့ဒီဟာလေးတွေကိုပုံလေးတွေကိုကြည့်ပြီးတော့အရင်ဆုံး practice လုပ်မယ်အရင်ဆုံးပြောကြည့်မယ်ပြောကြည့်ပြီးလို့ရှင်တော့အောက်မှာ sentence လေးတွေကိုရေးလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေကိုရေးပြီးသွားပြီဆိုလို့ရှင်တော့သူတို့ကအိမ်မှာသူတို့ဘာလုပ်တယ်လဲဆိုတာကိုကိုဟာကိုလည်းသိမယ်တငယ်ချင်းတွေကိုလည်းပြောပြတတ်မှာဖြစ်ပါတယ်အဲ့တော့အိမ်မှာလုပ်ပြီးသွားပြီဆိုလို့ရှင်ရင်ကျမတို့เจ้ามาบาดิหลุดตะเลยสรอกูจมารู้เสร็จပြီးတော့လေ့လာမဲ့သင်ခန်းစာလေးဖြစ်ပါတယ်သင်ခန်းစာကတော့ lesson 2 things i do at school ပေါ့အဲ့တော့เจ้ามาအိမ်မှာလုပ်တာနဲ့เจ้ามาလုပ်တဲ့ဟာနဲ့က activities တွေကမတူဘူးမတူတဲ့အခါမှာခလေးတွေကเจ้ามาနဲ့အိမ်မှာနဲ့ဘာတွေ क्वे ပြတယ်လဲဘာတွေလုပ်တယ်လဲဆိုတာကိုဆက်ပြီးတော့ကျမတို့ application လေးကိုတုံးပြီးတော့လေ့လာတဲ့အခါမှာခုနကလိုပဲဝါနေတဲ့ပုံလေးတွေကိုနှိပ်ကြည့်ပါမယ် study in the library study in the librarystudy in the library အဲ့တော့တောင်းမှာလဲ library ကိုသွားတာရှိတယ်ဒါမှမဟုတ် clean the classroom clean the classroom တန်ရှင်းရေးကူညီပေးတဲ့အချိန်တွေရှိမယ် help others help others သူများတွေကိုကူညီရတဲ့အချိန်တွေရှိမယ် play with my friends play with my friends play with my friends water the plants water the plants water the plants do physical exerciseDo physical exercise. အဲ့တော့ဒီမှာ study in the library, clean the classroom, help others, play with my friends, do physical exercise, water the plants. ဒါသူတို့တွေကကျောင်းမှာပုံမှန်လုပ်နေတဲ့အရာလေးတွေဖြစ်တယ်။ဒါပေမဲ့ကျမတို့ကျောင်းမှာအမြဲတမ်းလုပ်သလားတခါတလေမှလုပ်သလားဆိုတာလေကျမတို့ခွဲခြားပြီးတော့သူတို့ကိုသင်ပေးရမှာဖြစ်ပါတယ်။တငယ်ချင်းတွေနဲ့ကတော့အမြဲတမ်းကစားမှာဖြစ်တယ်။ဒါပေမဲ့ library သုံးတဲ့အချိန်ကတပတ်မှာတစ်ခါလေးနှစ်ခါနှစ်ရက်လောက်ပဲဖြစ်ရင်ဖြစ်မယ်အိမ်မှာနေရင်တော့မှတစ်ခါလေးစာအုပ်ကိုဘယ်နည်းရနေမှဖတ်တယ်လဲအဲ့တော့အမြဲတမ်းလုပ်သလားတစ်ခါတလေမှလုပ်သလားပြီးရင်အခန်းသန့်ရှင်းရေးဘယ်လောက်လုပ်တယ်လဲအကြောင်းမှာပြီးရင် exercise လုပ်တဲ့အခါမှာလည်းတချို့အချိန်တွေမှာပုံမှန်နေ့တိုင်း exercise လုပ်တဲ့အချိန်တွေရှိနိုင်တယ်ဒါမှမဟုတ်ရင်လည်းရက်ချပြီးတော့မှ exercise တွေလုပ်တာရှိနိုင်တဲ့အခါမှာသူတို့ကဘာလေးတွေကိုသုံးပြီးတော့ပြောရမလဲဆိုရင် always ရဲ့ usually ရဲ့အဲ့တော့ always ကိုကြတော့မြဲတမ်းသုံးနေတဲ့လုပ်နေတဲ့အရာတွေကို always လို့သုံးတယ်ဆိုတော့ကိုကလေးကိုနားလည်ဖို့အတွက်ပြောရမယ်ပြီးရင် usually ကတော့အမြဲတမ်းတော့မဟုတ်ဘူး always လောက်တော့မများဘူးဒါပေမဲ့ usually ကလည်းသူ့ရဲ့ rate လေးနည်းနည်းပဲညော့မယ်ပေါ့အဲ့တော့အခုဒီမှာဆိုရင်သူပြထားတာက Monday Tuesday Wednesday Thursday Friday ကတော့နေ့တိုင်းလုပ်တဲ့အတွက်ကြောင့်မလို့ always လို့သုံးမယ်ဒါပေမဲ့ usually ဆိုလို့ရှိရင်တော့9ရက်မှာ1ရက်လောက်ညော့နေလို့ရှိရင်တော့ usually ဆိုတာကိုသုံးမယ်ဆိုတာကိုကလေးတွေကိုဒီမှာအရင်ဆုံးသင်ကြားပေးရမှာဖြစ်ပါတယ်အဲ့တော့ဒီစာအုပ်ရဲ့အောက်မှာသူ usual always ရဲ့ usually ရဲ့ usage လေးတွေပါပါတယ်အဲ့တော့ဒီမှာဆိုရင် always က9ရက်စလုံး9ရက်စလုံးအပြည့်ဖြစ်နေတဲ့အတွက်ကြောင့်မလို့ I always water the plants at school ပြီးရင်ဒီမှာ Wednesday တစ်ရက်ကလေးကတော့လွတ်နေတယ်ဒါပေမဲ့အဲ့ဒါကို usually လို့သုံးတယ်9ရက်စလုံးမပြည့်ဘူး9ရက်စလုံးဆိုရင်တော့ always ပဲဖြစ်မှာ9ရက်မပြည့်ရအတွက်ကြောင့်မလို့ဒါက usually လို့သုံးတယ်အဲ့တော့ I usually clean the classroom at school အဲ့တော့ Wednesday တစ်ရက်တော့တန့်ရှင်းရေးမလုပ်ဘူးတနေ့ရက်တွေတော့တန့်ရှင်းရေးလုပ်တာကို I usually clean the classroom at school လို့သုံးတယ်အဲ့တော့ study the library ကိုသူတို့ဘယ်လိုသုံးရှင်းတယ်လဲ always လို့သုံးမလား usually လို့သုံးမလားတကယ်လို့များ usually ဆိုလို့ရှင်လဲ I usually study in the library ဖြစ်မယ်ဒါကသူတို့ practice လုပ်ခိုင်းရပြီးတော့မှပြောခိုင်းရမှာဖြစ်ပါတယ်ပြီးရင် help others help others ကသူများကို always လား usually လားအမြဲတမ်းကူညီနေသလားတခါတလေကူညီနေတာလားဆိုတာလဲကလေးတွေကဒါလေးကိုသုံးပြီးတော့ပြောပြတက်အောင်လို့ကျမတို့လေ့ကျင့်ပေးရမှာဖြစ်ပါတယ်ပြီးရင် play with my friends ကရော always လား usually ကိုသုံးသလား do exercise က do physical exercise က always လား usually လား
water the plants ကရောဆိုတော့ဒါလေးတွေကိုတုံးပြီးတော့မှ always နဲ့ usually ကိုသူတို့ကိုတုံးခိုင်းရမှာဖြစ်ပါတယ်အဲ့ဒါလေးကိုတုံးခိုင်းပြီးရင်တော့ကျမတို့ဒီဘက်မှာ dialogue လေးကိုလေ့လာရမှာဖြစ်ပါတယ် dialogue လေးကိုလေ့လာမယ်ဆိုလို့ရှိရင်တော့ကျမတို့ application ထဲမှာညာဘက်များလေးကိုနှိပ်ပြီးတော့ဆက်ပြီးတော့လေ့လာရမှာဖြစ်ပါတယ် section 3မှာကောင်မလေးနဲ့ကောင်လေးနဲ့အပြန်အလှန်ပြောတဲ့ dialogue လေးကိုကျမတို့ဆက်ပြီးတော့လေ့လာကြမှာဖြစ်ပါတယ် What do you always do at school?And what do you always do at school? Always ဆိုတော့နေ့တိုင်းလုပ်တဲ့အလုပ်ကိုမေးတာဖြစ်ပါတယ် I always play with my friends. What about you? I always play with my friends. အဲ့တော့တငယ်ချင်းတွေနဲ့အများအားကစားတယ်ပြီးရင်နောက်တစ်ယောက်ကိုပြန်မေးမယ်ဘာလုပ်တလဲ I always water the plants. That's great. I always water the plants. ဆိုတော့တယောက်နဲ့တယောက်အပြန်အလှန်မေးရမယ်။ကျောင်းမှာပုံမှန်ဘာလုပ်တလဲဆိုတာကိုမေးလို့ရတယ် What do you always do at school? တယောက်နဲ့တယောက်မေးရင်I usually study in the library. အဲ့လိုပြောရင်လေနောက်တစ်ယောက်က what about you? သူ့ကိုပြန်မေးလိုက်မယ်ဆိုရင် I always play with my friends လို့လည်းပြန်ပြောနိုင်တယ်။ဒါကကလေးကဒီထဲမှာသူတို့သုံးရမယ့်စကားလုံးလေးတွေကိုသုံးပြီးတော့မှတယောက်နဲ့တယောက်အပြန်အလှန်စကားပြောတတ်သလားဆိုတာကိုကျမတို့အပြောစွမ်းရည်ကိုလေ့လာဖို့တန်အတွက်ဖြစ်ပါတယ်။အဲ့တော့ကျမတို့ဒီထမ်းမှာသူတို့ဘာလေးတွေဆက်ပြီးတော့မှလေ့လာရမလဲ practice လုပ်ရမလဲဆိုလို့ရှိရင်သူတို့ always နဲ့ usually ကိုဘယ်လိုသုံးသလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့ practice လုပ်ရမယ်ပုံလေးတွေဖြစ်ပါတယ်အဲ့တော့ခုနက dialogue လေးကိုသူတို့ပိုင်ပိုင်နိုင်နိုင်နဲ့တယောက်နဲ့တယောက်ပြောတတ်သွားပြီဆိုရင်ကျွန်တော်တို့အောက်က practice လေးကိုဆက်ပြီးတော့သွားမှာဖြစ်ပါတယ် practice လေးကိုသွားတဲ့အခါမှာပုံလေးတွေကိုကြည့်ပြီးတော့မှမေးခွန်းလေးကိုအပြောင်းလဲလုပ်လို့ရပါတယ်ဒီမှာကတော့ what do you always do လို့မေးတယ်တစ်ခါလေကြရင်What do you usually do လို့မေးလို့ရပါတယ်အဲ့တော့ဒီမှာ What do you always do at school လား What do you usually do at school ကြိုက်တဲ့မေးခွန်းကိုမေးလို့ရတယ်ပြီးရင်တော့ always နဲ့မေးရင် always နဲ့ဖြေပါ usually နဲ့မေးရင် usually နဲ့ပြန်ဖြေမယ်အဲ့တော့ပုံလေးတွေကိုထောက်ပြီးတော့မှ What do you usually do at school ဆိုရင်ပုံလေးတွေကိုကြည့်ပြီးတော့ I usually water the plants at school ဒါမှမဟုတ်ရင် What do you always do at schoolI always help others at school ဆိုရင်ဒီပုံလေးတွေကိုကြည့်ပြီးတော့မှသူတို့က usually နဲ့ always question လေးကိုမေးတတ်မယ် answer လေးတွေကိုဖြေတတ်မယ်အဲ့ဒါဆိုလို့ရှိရင်ကလေးတွေကတယောက်နဲ့တယောက်ဘယ်လိုအမေးဖြေလေးတွေလုပ်ရမလဲဆိုတာသိနေမှာဖြစ်ပါတယ်ဒါလေးကိုလေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်တော့ write and say the things you do at school အဲ့တော့ကျောင်းမှာဘာလုပ်သလဲဆိုတာကိုအခုတကယ်ရေးချရမှာဖြစ်ပါတယ်ရေးချတဲ့အခါမှာ I always water the plants at school ပြီးရင်ပုံလေးကိုကြည့်ပြီးတော့မှ usually သုံးမလား always သုံးမလားသူတို့ကြိုက်တဲ့ sentence လေးတွေကိုဒီအောက်မှာရေးချခိုင်းရမှာဖြစ်ပါတယ်ရေးချခိုင်းပြီးရင်တော့တယောက်နဲ့တယောက်ပြန်ပြီးတော့ share လုပ်ခိုင်းမယ်ဖတ်ပြခိုင်းမယ်တယောက်နဲ့တယောက်ပြောပြခိုင်းမယ်ဆိုလို့ရှိရင်ကလေးတွေကဒါလေးတွေကိုပို့ပြီးတော့မှတ်မိနေမှာဖြစ်ပါတယ်အဲ့တော့မှတ်မိသွားပြီဆိုလို့ရှိရင်သူတို့က unit 5ရဲ့ lesson 2လေးကိုပြီးသွားပြီဖြစ်ပါတယ် lesson 2ပြီးတဲ့အခါမှာနောက်ထပ် lesson ကလည်းဒီသူတို့တနေ့တနေ့ဘာလုပ်တလဲဆိုတော့ lesson 4ပဲဖြစ်ပါတယ် lesson 3 things i do in my classroom ခုနက school ကျောင်းနဲ့တကြောင်လုံးနဲ့ပတ်သက်ပြီးတော့မှလုပ်တဲ့အလုပ်တွေအခုကတော့ in the classroom အခန်းထဲမှာ my class in my class ဆိုတဲ့အခါမှာသူတို့ရဲ့ activities တွေကမတူဘူးအခန်းထဲအတွင်းမှာဘာတွေလုပ်တလဲဆိုတာကိုကျမတို့အရင်ဆုံးသူတို့ကိုလေ့လာခိုင်းရမှာဖြစ်ပါတယ်အဲ့တော့ကျမတို့ပုံလေးကိုထောက်ပြီးတော့လေ့လာတဲ့အခါမှာ Draw pictures. အခန်းထဲမှာ you can draw pictures. Play games. Pictures တွေဝါနေတဲ့နေရာလေးတွေကိုထောက်ပြီးတော့လေ့လာခိုင်းလို့ရပါတယ်. Work in groups. Work in pairs. အဲ့တော့အများကြီးလူအများကြီးနဲ့ပေါင်းပြီးတော့မှအလုပ်လုပ်ရတဲ့ဟာကို work in groups လို့ခေါ်မယ်. နှစ်ယောက်စီအလုပ်လုပ်ရတဲ့ဟာကို work in pairs လို့ခေါ်မယ်. Work alone. ဒါမှမဟုတ်ရင်တယောက်တည်းစာလုံးရတဲ့အချိန်မှာ work alone ဖြစ်မယ် listen to songs ဆိုတော့သူဒီမှာအခန်းထဲမှာလုပ်တဲ့ activities တစ်ခုကိုသူတို့ပတ်မှန်တိုင်းပြောတတ်ပြီလားတကယ်လို့များမပြောတတ်သေးရင်တော့သူဒါပုံလေးတွေကိုပြန်ထောက်ပြီးတော့မှနောက်ကနေ repeat လုပ်ခိုင်းခြင်းအပြင်ကလေးတွေက draw pictures ပြန်ပြီးတော့လေ့လာလို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကခုနကကျောင်းမှာတုန်းကသူတို့က always နဲ့ usually ကိုသုံးတယ်အခုနောက်ထပ်သူတို့ထပ်ပြီးတော့မှသုံးရမယ့်အသုံးနှုန်းလေးက often နဲ့ sometimes နဲ့ဖြစ်ပါတယ်အဲ့တော့ကျမတို့ always ကရက်5ရက်ရှိတယ်ရက်5ရက်စလုံးလုပ်တဲ့ activities တွေကို always လို့သုံးမယ်တစ်ရက်လျော့သွားရင် usually သုံးမယ်ပြီးတော့မြန်2ရက်လျော့သွားရင်သူတို့က often လို့သုံးမယ်အဲ့တော့
ငါးရက်မှာ၃ရက်လောက်လုပ်နေရင်တော့ often လို့သုံးမယ်၃ရက်ရော့သွားပြီးတော့မှ၂ရက်ထဲပဲတပတ်မှ၂ရက်လောက်ပဲလုပ်ရင်တော့ it is sometimes လို့တော့ကိုသုံးမှာဖြစ်ပါတယ်အဲ့တော့သူတို့ကအဲ့ဒီ usage လေးကိုမမကန်ကန်နဲ့အဲသူသုံးသူတို့သွားနေတဲ့လုပ်နေတဲ့ activities လေးတွေက always လား usually လား sometimes လား often လားဆိုတာကိုကလေးတွေကလေ့လာပြီးတော့မှကိုကိုကိုစဉ်းစားမယ်အော်ငါဒီဟာကိုဒီတစ်ခုကိုဘယ်နှစ်ခေါက်တစ်ရက်မှတစ်ပတ်မှ၅ရက်မှဘယ်နှစ်ရက်လုပ်တယ်လဲdraw pictures ပုံလေးကို9ရက်စလုံးဆွဲသလား9ရက်စလုံးဆွဲရင်တော့ I always draw the picture ဖြစ်မယ်ဒါမှမဟုတ်ရင်2ရက်လောက်ယော့ပြီးတော့မှဆွဲတယ်ဆိုရင်တော့ I often ဖြစ်မယ်ဒါမှမဟုတ်3ရက်ယော့သွားတယ်ဆိုရင် I sometimes draw pictures at school ဖြစ်မယ်အဲ့တော့ဒီမှာသူတို့ရဲ့ usage လေးက always usually often and sometimes ဆိုတဲ့ဟာကိုမှန်မှန်ကန်ကန်သုံးတတ်ဖို့အတွက်ကျွန်တော်တို့သင်ပေးရမှာဖြစ်ပါတယ်အဲ့ဒီ၄ခုကိုတော့သူတို့ဘယ်အချိန်မှာဘယ်လိုနေရာမှာဘယ်ဟာလေးကိုသုံးရမယ်ဆိုတာကိုလေ့လာပြီးတော့မှသူတို့ကိုတိကျလေးနားလည်အောင်လို့ရှင်းပြရမှာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုပုံလေးကိုကြည့်ပြီးတော့မှသူတို့က often ကိုသုံးမလား sometimes ကိုသုံးမလားသူတို့သုံးလို့ရတယ်အဲ့တော့ works in groups works in group အကောင်လုံးအားလုံးပေါင်းပြီးတော့မှအလုပ်လုပ်တဲ့ဟာကတစ်ခါတလေကြာရင်နေ့တိုင်းလည်းဖြစ်ရင်ဖြစ်နိုင်တယ်ဒါမှမဟုတ်ရင်ဆီယာမကအချိန်ပေးတဲ့တပတ်မှာ2ရက်ဖြစ်ဖြစ်3ရက်ဖြစ်ဖြစ်ဖြစ်နိုင်တယ်ဆိုလို့ရှိရင် I often works in groups အဲ့ဒါက3ရက်အလုပ်လုပ်တယ်ဒါမှမဟုတ်ရင် I always work alone ဆိုရင်တော့5ရက်စလုံးမှာတစ်ယောက်တည်းစာတွေလေ့လာရတယ် and သချင်းနားထောင်တယ် listen to songs ကတစ်ရက်တပတ်မှာဗနေ့ရက်နားထောင်တယ်2ရက်ပဲနားထောင်သလား3ရက်နားထောင်သလား3ရက်ဆိုရင် often သုံးမယ်နှစ်ရက်ပဲနားထောင်လဲဆိုရင် sometimes ကိုသုံးမယ်ဆိုတော့ဒီ usage လေးတွေကိုသူတို့ကပမာဏနိုင်သုံးတတ်ဖို့အတွက်ကျမတို့ကပုံမှန်လေးလေ့ကျင့်ပေးမှသာသူတို့ကသုံးနိုင်မှာဖြစ်ပါတယ်အဲ့ဒီဟာလေးတွေကိုသူတို့ရသွားပြီဆိုရင်တော့သူတို့ dialogue လေးကိုခုနကလိုပဲလေ့ကျင့်ရမှာဖြစ်ပါတယ်လေ့ကျင့်တဲ့အခါမှာလည်းတငယ်ချင်းကိုမေးတတ်မယ်သူများကိုမေးတတ်မယ် what do you always do ဒါမှမဟုတ် what do you usually do what do you often do what do you sometimes do ဆိုတာကိုမေးခွန်းလေးတွေမေးတတ်ဖို့ရန်အတွက်လည်းကျမတို့လေ့ကျင့်ရမှာဖြစ်ပါတယ်အဲ့တော့ application ထဲမှာပဲညာဘက်များလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တို့ရဲ့ lesson 3ရဲ့ section 3ကိုရောက်မှာဖြစ်ပါတယ်အဲ့ဒါကတော့ dialogue လေးနဲ့လေ့ကျင့်တာဖြစ်ပါတယ် What do you sometimes do in your class? What do you sometimes do in your class? ဆိုတော့ sometimes ဆိုတာကတပတ်မှာနှစ်ရက်ပဲလုပ်တဲ့အလုပ်တွေဖြစ်ပါတယ် I sometimes draw pictures. What about you? အဲ့တော့ sometimes ဆိုတော့နေ့တိုင်းမစွဲနေဘူးနှစ်ရက်လောက်ပဲစွဲတဲ့အတွက်ကြောင့်လို့ sometimes တို့သုံးတယ် I sometimes play games I sometimes play games so play games မှာအပြင်မှာကစားတဲ့ games တွေမဟုတ်ဘူးအခန်းတွင်းကစားတဲ့ games တွေ play games ကအဲ့တော့ तू က sometimes ဆိုတော့တစ်ပတ်မှာလည်း तू ကနှစ်ရက်လောက်လုပ်တယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့ဒီဟာလေးကို That's great ဒီဟာလေးကိုတို့ကို often ရယ်often yeah sometimes yeah always yeah usually တွေကိုသုံးပြီးတော့မှသူတို့ဒါလေးတွေကိုပြောတတ်သလားလေ့ကျင့်တတ်ပြီလားဆိုတော့ကလေးတွေကိုလေ့ကျင့်ပေးလို့ရပါတယ်အဲ့တော့မေးခွန်းလေးက what do you often do in your class ဒါမှမဟုတ်ရင် what do you sometimes do in your class often ဆိုတာပို့ပြီးတော့မှအကျင့်ရေပိုများမယ် sometimes ဆိုတာကအကျင့်ရေပိုနည်းမယ်ဆိုတာကိုသူတို့ကိုနားလည်ပြီးတော့မှသင်ပေးပြီးတဲ့အခါမှာတော့ကျမတို့ပုံလေးတွေကိုသုံးပြီးတော့မေးခွန်းလေးတွေမေးခိုင်းလို့ရပြီစာအုပ်ထဲကပုံလေးတွေကိုပဲသုံးမလားဒါမှမဟုတ်ရင်တို့အခန်းထဲမှာပဲဘယ်ဟာလေး sometimes do in your class ဘာလုပ်တယ်လဲဆိုတာကိုမေးခိုင်းလို့ရပါတယ်အဲ့တော့ what do you sometimes do in your class လား what do you often do in your class လားဒါကတို့ကိုမေးခွန်းလေးတွေ practice လေးတွေလုပ်ခိုင်းပြီးတဲ့အခါမှာတော့ကျမတို့ဒီမှာမေးခွန်းတွေမေးမယ် practice တွေလုပ်မယ်အားလုံးပြောပြပြီးသွားတဲ့အခါကြလို့ရှိရင်ခုနလိုပဲကျမတို့အောက်မှာ sentence လေးကိုရေးရမှာဖြစ်ပါတယ်အဲ့တော့တို့တယောက်နဲ့တယောက်ဒီဟာလေး practice လုပ်ပြီးပြီ application ထဲမှာလည်းသုံးပြီးတော့မှဘယ်လိုပြောရမလဲဆိုတာကိုလေ့လာပြီးတဲ့အခါမှာကျမတို့ practice လုပ်တာလေးကိုလေ့ကျင့်လို့ရပါတယ် practice လေးကတော့ပုံလေးတွေကိုကြည့်ပြီးတော့မှ often လား sometimes လားဆိုတဲ့မေးခွန်းလေးတွေကိုမေးမယ်အဲ့ဒီ often နဲ့ sometimes လေးတွေကိုသုံးပြီးတော့မှ sentence လေးတွေ question answer လေးတွေကိုပြန်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် what do you often do in your classroom အဲ့တော့ I often listen to songs listen to songs ကအမြဲတမ်းသုံးရက်လောက်လုပ်တယ်ဆိုလို့ရှိရင် often သုံးမယ်အဲ့တော့တစ်ခါလေ game စီကအမြဲတမ်းကစားနေသလားဒါမှမဟုတ်ရင်တစ်ခါတလေမှကစားသလား often လား sometimes လားဆိုတာကိုသူတို့တွေကတယောက်နဲ့တယောက်ပြောပြပြီးတဲ့အခါမှာအဲ့ sentence လေးတွေကိုအောက်မှာရေးရမှာဖြစ်ပါတယ်အဲ့တော့သူတို့ဒီစာသားလေးတွေမှတ်မိသလားသူတို့သုံးရမယ် phrases လေးတွေကိုမှတ်မိသလားဆိုတာကိုသိရမှာဖြစ်ပါတယ် draw pictures play games
work in groups, work in pairs, work alone, listen to songs တွေကိုသုံးပြီးတော့မှ sometimes နဲ့ often လေးကိုသုံးပြီးတော့သူတို့ကဒီ sentence လေးတွေကိုရေးရမှာဖြစ်ပါတယ်။အဲ့ဒါရေးပြီးရင်တော့သူတို့တယောက်နဲ့တယောက်ပြန်ပြီးတော့မှပြောပြလို့ရတယ်ဖတ်ပြလို့ရတယ်။အဲ့ဒါလေးတွေလေ့ကျင့်ပြီးတဲ့အခါမှာသူတို့ကအားလုံးပေါင်း၄လုံး always usually often and sometimes ကိုသူတို့သုံးထားပြီးပြီဖြစ်ပါတယ်။အဲ့တော့အဲ့ဒါလေးတွေကိုသူတို့သိသွားပြီဆိုလို့ရှိရင်တော့စကားပြောတဲ့အခါမှာသူများကိုပြောပြတဲ့အခါမှာကိုပုံမှန်ဘာလုပ်နေတယ်လဲတခါတလေဘာလုပ်တယ်လဲတချို့ရက်တွေမှာဘာလုပ်တယ်လဲဆိုတာကိုကလေးတွေကသူများကိုလည်းပြောပြနိုင်မယ်သူများကဘာလုပ်တယ်လဲဆိုတာကိုလည်းသူတို့ကသိနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော် lesson 3လေးကိုပြီးတဲ့အခါမှာ lesson 4ကိုသွားတဲ့အခါမှာတော့သူတို့က what do you do every day အဲ့တော့နေ့တိုင်းဘာလုပ်တယ်လဲဆိုတဲ့ lessons လေးကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့ဒါလေးကသူတို့ပုံပြင်လေးလိုမျိုးအရင်ဆုံးနားထောင်ရမှာဖြစ်ပါတယ်အဲ့တော့ကျမတို့ application ထဲမှာပဲပုံပြင်လေးကိုဆက်ပြီးတော့နားထောင်ကြမယ်နားထောင်ပြီးတော့မှကျမတို့သူတို့ကိုပြန်ပြီးတော့မှအနောက်ကနေ repeat လုပ်စေခြင်းအားဖြင့်ကျမတို့ကလေးတွေကိုလေ့လာခိုင်းလို့ရပါတယ် Hi Pop Pop What do you do every day အဲ့တော့ပြန်နားထောင်မယ်ဆိုလို့ရှိရင်အလဲအများလေးကိုနှိပ်လို့ရတယ်မဟုတ်ရင်တော့ညာဘက်ကများလေးကိုနှိပ်ပြီးတော့ On Monday I sweep the floorOn Monday, I sweep the floor. And you can say, what is the word? On Tuesday, I play with my sister. On Tuesday, I play with my sister. On Wednesday, I wash the clothes. On Wednesday, I wash the clothes. On Thursday, I help my mother in the kitchen. On Thursday, I help my mother in the kitchen. On Friday, I make the beds.Friday မှာတော့သူအိမ်ရာတွေကိုလဲပေးတယ်ပြင်ပေးတယ် On Saturday I clean my desk On Saturday I clean my desk On Sunday I draw pictures Oh Popo you are a good girl You are a good girl ဆိုတော့ဒါကကောင်မလေးကသူတပတ်လုံး Monday to Friday ဘာတွေလုပ်တယ်လဲဆိုတာကိုပြောပြထားတာဖြစ်ပါတယ်ပြီးတော့အောက်ကကောင်ကလေးရဲ့အကြောင်းကိုလည်းကျမတို့ဆက်ပြီးတော့မှနားထောင်ကြည့်မယ်ဆိုရင် Hi Bobo What do you do every day? What do you do every day? အဲ့တော့တကယ်ချင်းကိုမေးတဲ့အခါမှာနေ့တိုင်းဘာလုပ်တယ်လဲဆိုရင် What do you do every day? တစ်ခါတလေဘာလုပ်တယ်လဲအများတန်းဘာလုပ်တယ်လဲဆိုရင် What do you always do? What do you sometimes do? What do you usually do? ဆိုတာကိုမေးဖို့အတွက်မေးခွန်းလေးတွေကတော့သူတို့မှတ်မိနေရမှာဖြစ်ပါတယ်On Monday, I clean the rooms. On Monday, I clean the rooms. On Tuesday, I ride a bike with my brother. And on Monday, Tuesday, ကနေစပြီးတော့မှတော့တပတ်လုံးအတွက်ဘာလုပ်တယ်လဲဆိုတာကိုပြောပြနေတာဖြစ်ပါတယ်. On Wednesday, I play basketball. On Wednesday, I play basketball. On Thursday, I help my father in the garden. On Friday, I wash the dishes. On Saturday, I listen to music.On Sunday, I read stories. Oh, Bobo, you are a very good boy. အဲ့တော့ကျမတို့ဒါလေးကိုနားထောင်ပြီးတဲ့အခါမှာတော့ကလေးတွေကသူတို့တပတ်လုံးဘာလုပ်တယ်လဲဆိုတာကိုကလေးတွေကပြောပြတတ်သလားမပြောပြတတ်ဘူးလားဆိုတာကိုကျမတို့ဒီချိန်လောက်ဆိုတော့သူတို့ grade 3ရောက်တဲ့အခါမှာကောင်းကောင်းမွန်မွန်ပြောတတ်နေမှာဖြစ်ပါတယ်အဲ့တော့ကလေးတွေကိုလည်းသူတို့တနေ့တနေ့ဘာလုပ်တယ်လဲဆိုတာကိုမှတ်ထားခိုင်းပြီးတော့ day စေးတွေနဲ့တွဲပြီးတော့มาပြောခိုင်းရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုသူတို့ကိုတယောက်နဲ့တယောက်ဒါမှမဟုတ်အိမ်မှာရှိတဲ့လူတွေနဲ့တွဲပြီးတော့มา Monday မှာဘာလုပ်တယ်လဲ Tuesday မှာဘာလုပ်တယ်လဲ Wednesday Thursday Friday Saturday Sunday မှာဘာလုပ်တယ်လဲဆိုတာကိုသူတို့ကိုပြောပြခိုင်းလို့ရှင်ရေးကလေးတွေကပုံမှန်သူတို့ဘာလုပ်နေတယ်ဆိုတာကိုလည်းခေါင်းထဲမှာမှတ်မိနေမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေမှတ်မိသွားရင်သူတို့က Days of the Week လေးကိုသူတို့ကပြန်ပြီးတော့လေ့လာရမှာဖြစ်ပါတယ်အဲ့တော့ Days of the Week က MondayTuesday, Wednesday, Thursday, Friday, Saturday, Sunday. အဲ့တော့ဒီဟာမှာခုနှစ်ရက်စလုံးကိုတို့အရှိမလဲအရင်ကလည်းလေ့လာပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့စာအုပ်ထဲမှာပြန်ပြီးတော့လေ့လာပြီးတဲ့အခါမှာတော့တို့ကဒီမှာဗာရေးရမလဲဆိုလို့ရှိရင်စာအုပ်ထဲမှာwrite and say what do you do in a week အဲ့တော့ဒီဘက်လုံးဘာလုပ်တယ်လဲဆိုတာကိုတငယ်ချင်းတွေကိုပြောပြပြီးပြီဆိုရင်ဒီဘက်မှာကတယောက်နဲ့တယောက်ပြန်ပြောပြမယ်ဘာတွေလုပ်တယ်လဲဆိုရဲတို့တယောက်နဲ့တယောက် sharing လုပ်ပြီးတဲ့အခါမှာတော့သူတို့လုပ်တဲ့ဟာကိုချရေးရမှာဖြစ်ပါတယ်အဲ့ချရေးရင်တော့ on monday i clean my desk ပြီး tuesday မှာဘာလုပ်တယ်လဲတကယ်လို့ on tuesday i help my mom ဆိုရင်လည်းဒီမှာရေးမယ် wednesday မှာဘာလုပ်တယ်လဲ thursday friday saturday sunday ဒီဘက်လုံးမှာသူတို့ဘာလုပ်တယ်လဲဆိုတာလေးတွေကိုကလေးတွေကိုချရေးခိုင်းပြီးတော့မှတငယ်ချင်းကိုပြန်ပြောပြလို့ရတယ်ဒါမှမဟုတ်ရင်
တငယ်ချင်းကိုမေးလို့ရတယ်မေးခွန်းလေးတွေမေးမယ်အဲ့တော့မေးခွန်းလေးကတော့ what do you do every day what do you do every day လို့မေးလို့ရတယ်အဲ့ဒါဆိုရင်တော့တငယ်ချင်းကတပတ်လုံးအကြောင်းကိုသူတငယ်ချင်းကပြန်ဖြေမှာဖြစ်တယ်တကယ်လို့များ what do you do on wednesday ဆိုလို့ရှိရင်လဲ wednesday မှာမလုပ်နေတဲ့ဆိုတာကိုပြန်ပြောပြမှာဖြစ်တယ်အဲ့တော့တငယ်ချင်းတွေကိုဘယ်လိုမေးမလဲကိုနောက်မှရှိနေတဲ့လူတွေကိုမေးခွန်းလေးတွေဘယ်လိုမေးမလဲဆိုတာကိုကလေးတွေကလေ့လာပြီးတော့မှအများရမ်းမဲ့လုပ်သလားတခါတလေမှလုပ်သလားဘယ်နေ့တွေမှာမဘာလုပ်တလဲဆိုတာကိုတယောက်နဲ့တယောက် communicate လုပ်နိုင်တဲ့ lessons လေးပဲဖြစ်ပါတယ်အဲ့တော့ကျမတို့ဒါက unit 5ရဲ့ lesson 4အဆုံးဖြစ်ပါတယ်